တကယ်ကိုနားရပါလေအီစိတ်သွားတာပဲเนาะဒီဒီချင်းလေးရတာဟုတ်ကုလွမ်းမူကိုယ်တိုင်ရေးတယ်သူကိုယ်တိုင်ဆိုခဲ့တဲ့တချင်းလေးပါကျွန်တော်တို့တော့ကြာတိခဲ့ရတဲ့အချိန်ဟာကျွန်တော်ထင်တယ်1900ခုနှစ်ရှစ်တောက်ဝင်းကျင်လာပေါ့ကျွန်တော်ပထမနေ့ကျောင်းသားဘဝပဲရှိရသေးတယ်အဲ့ချိန်ကမှကျွန်တော်တို့ကျောင်းမှာအင်မတန်မှအဲ့လိုချုံမလှပါတဲ့ကောင်မလေးတွေကိုတွားပြီး ใจมีพี่ဆိုလို့ရှိရင်အဲ့ဒီချင်းလေးကိုကျွန်တော်တို့မှာတဲ့ကိုယ်ပဲပြီးတော့မှာဒီချင်းလေးဆိုရတာတော်တော်ဆိုးလို့ကောင်းနေတယ်เนาะဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒန်ဂျီမင်းများရဲ့ကိုကျော်ဆွေမြင့်ပုံမှာပေါ့เนาะအဲဘယ်လိုလေးများနှုတ်ဆက်ခြင်းတလေးဆိုတာလေးကိုကျွန်တော်သိချင်ပါတယ်အဲ့တော့ဟုတ်ကဲ့ဆရာကိုကျေးဇူးညွတ်ခင်ဗျာအဲ့လေးနှုတ်ဆက်စကားလေးပြောပြပါဦးခင်ဗျာ
ကိုကျော်စွမြေအေကောမနောလို့ခေါ်တာပေါ့တချောင်းနေတော့စိတ်ခုလိုချိန်မှာတချင်းကလည်းကြေကွဲတဲ့ချင်းဟုတ်တယ်နော်တန်တာတချင်းတန်တာတချင်းအဲ့ဒါကိုအခုလိုချိန်မှာဆိုတာဒါပေမဲ့တချောင်းနေတော့စိတ်အေကောမနောကြံတဲ့အချိန်နေအားလုံးကိုလျှို့ရှုပ်ပြီးတော့မိမိအလုပ်လုပ်တဲ့ပစ္စုပန်တဲ့တဲ့ပုံမှာပဲကြီးနေတယ်ဆိုအားအဲ့လိုရှိကြတယ်တချင်းကိုသေးချစုပ်လိုက်တယ်သေးချပြီးရင်တချင်းကတချင်းပဲကြံတာဒီဘ
ကောင်းဆုံးလုပ်မယ်ဆိုရက်စိတ်ထားထားနိုင်တဲ့ဒီနှလုံးသားကိုကျွန်တော်ချီးကျူးပါတယ်တကယ်ဆိုတော့ကျွန်တော်သားဆိုမလို့ဘူးကိုယ်ကိုလည်းတင်ရသေးတယ်ကိုကဒါပါပဲကောင်းပါပြီကောင်းပါပြီဟုတ်ကဲ့ပါဆရာကျေးဇူးအထူးပဲဒီမှာခင်ဗျတဲ့ကိုရရဲ့တကယ်ချင်းငယ်ကိုကျော်စမြင့်အတွက်ကိုလည်းနော်ဒါလေးကြိုပြပါဦးခင်ဗျချင်းငယ်ကြီး ကိုကျော်စမြင့်ကနာဆိုတော့လေကျမတို့နှလုံးသားထဲမှာနစ်နေအောင်ခံစားရတယ်အရင်အရင်ဆိုတာတွေထက်အခုဆိုတဲ့အချိန်ကပိုပြီးတော့စိတ်ထရနေသူစိတ်ထမှာလေအားတွေအပြည့်နဲ့တည်ဆိုးသွားတယ်သူရဲ့တောင်းကိုသူကြည့်ပြအောင်လှုပ်သွားတယ်ဒီလားဟိုတပန်ကရှန်ကမဟုတ်ဘူးရပတ်တရားလာတဲ့အတန်းနောက်ကိုစိုးတချင်းရဲ့ဥပိုင်းဥကိုလွမ်းမို့ကိုလွမ်းမို့ရဲ့သူ့ရဲ့အတန်းတိုင်းတကယ်ကို တကယ်တူတာပါသူဆိုလိုက်တဲ့ဟာလေးဆွဲလာလေးစိုက်တာလေးကိုစိုးတော်သွားပြီးတတိယသွားတယ်ဘလောက်သူဆွဲဆောင်မှုကောင်းတယ်လဲဆိုတာအဲ့တော့ကိုစိုးကိုကိုကျော်စုံရဲ့အတန်းပါဝါတွေချစ်ကြဘာမှပြောစရာမလိုဒီအဆင့်ထိရောက်လာတယ်ဆိုတာတကယ်တော်လို့တကယ်ကို professional ကြလို့ဒီအဆင့်ထိရောက်လာတာအဲ့တော့ချစ်ကြီးကဆုတောင်းတယ်ဒီလိုမှခဏချစ်ကြီးတို့ခဏလေးခွဲခွာပေးမယ်နောက်ပိုင်းအနုပညာပွဲတွေမှာ အမြဲတမ်းစုံဖို့အတွက်ချင်ရုံချီတယ်။ဆုံချင်နော်ဆုံချင်တဲ့အတိုင်းပဲစုံလိုက်မယ်လို့ချင်တကယ်ကိုမျှော်လင့်တယ်။အမြဲတမ်းတွေ့မယ်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ချင်ရယ်။ဟုတ်ကဲ့ပါချင်ရယ်ကျေးဇူးတင်ပါတယ်ခင်ဗျာ။ကဲကိုကြီးကိုကြီးလေးနဲ့တော့ပြောပြပါဦးခင်ဗျာ။အရန်ကောင်းတယ်ဒီနေ့ဆိုတာလေ။အရန်မှုကောင်းတယ်။အပြည့်ဝဟိုအရသာရတယ်။ဘာလို့တော့ကောင်းတယ်လဲ
ချင်းဆိုတာကိုနှုတ်ဆက်တယ်ဆိုရက်နေထားအချိန်အခါမှာဒီသချင်းလေးကိုဟောကြည်ကွဲတန်တွေရောဂယုနာတန်တွေရောအင်အားအပြည့်နဲ့ဆိုပြီးဖြစ်ပြောသွားတာကိုနားထောင်နေကျွန်တော်ထင်တယ်ဗမာတပြည်လုံးမှာ TV ကြီးနဲ့ပရိသတ်တွေခင်ဗျားတို့အရင်နှမျောနေကြလိမ့်မယ်ကျွန်တော်ရင်ထဲမှာလည်းအဲ့လိုပဲခံစားပါတယ်နော်ဒါပရိသတ်ဖို့ဒီနဲ့ဒီလိုအဆုံးဖြတ်တွေဖြစ်လာတယ်ဆိုတော့ဟိုတော်ဤမတော်ဤလေးမပါတော့ပါဘူးကိုယ့်အကူနားလေပါတယ်နော်ဟိုကိုကျော်စုမြင့်ရဲ့စိတ်ဓာတ်ခွန်အားကိုလည်းကျွန်တော်ယုံကြည်ပါတယ်နောက်လက်ရှိလည်းဂီတလုပ်ငန်းကိုတစ်ဖက်တစ်လမ်းအနေပြီးတော့ဝါသနာနဲ့အတူဟို professional တစ်ပိုင်းအလုပ်လုပ်နေတာကိုလည်းသိရတယ်ဆိုတော့ဒီပွဲရဲ့ပံ့ပိုးမှုတွေကလည်းဘဝမှာအရာရောက်ပါလိမ့်မယ်လို့နော်ကိုကျော်စုမြင့်စိတ်ဓာတ်ခိုင်ခိုင်မာမာနဲ့အဲ့လိုအရာရာရင်ဆိုင်ပြီးတော့နောက်ဆုံးနှုတ်ဆက်တဲ့အချိန်မှတော့မှခါရဲပရိသတ်ကိုအပြည့်ဝအရသာရှိဖြည့်ပြောပြီးသွားတဲ့အတွက်ကျွန်တော်တို့ကပို့ပြီးတော့လေဟိုလေးလေးစားစားကိုအတိအမှတ်ပြုပါရယ်ဘဝတစ်လျှောက်မှာအမှုပညာရည်နဲ့ဆက်ပြီးအောင်မြင်ပါစေလို့ကျွန်တော်ဆန္ဒပြုပါရယ်ပြည့်စုံနေကြပါစေလို့ကျွန်တော်ကျေးဇူးအားပါတယ်ခွန်ကြီးကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ဒါလည်းကြီးများနဲ့ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေရောကိုယ့်ရဲ့ဟဲ့လားအဲတိဆိုရှင်ပြိုင်ပြိုင်ပြဲတွေရောအကုန်လုံးပေါ်မှာနည်းနည်းလေးဘာလေးပြောချင်သေးလဲရင်းနေရှိတယ်လေပြောပြပါအောင်ကျွန်တော်ဟုတ်ကဲ့အခုကျွန်တော်တို့ပြိုင်ခဲ့ဒီလာပြီပေါ့နော်၃နှစ်လရှိပြီကျွန်တော်တချင်းမျိုးစုံနဲ့ကျွန်တော်တို့ဆိုရတယ်ပြောတယ်ကျွန်တော်ကဒီမှာတချင်းမဆိုခင်နဲ့ကလေဒီဘက်မှာ၄ရက်၅ရက်လောက်ကကျွန်တော်ဒီဂီတလုံးနဲ့ unplug လေးတီးပြီးကျွန်တော်ဆိုနေတယ်ကျွန်တော်ဒီမှာလာပြိုင်မဲ့မနေ့တချင်းဆိုရမယ်ဆိုလဲကျွန်တော်ကဆိုင်မှာအနေဆုံးတော့၁၀ဘုတ်ကတော့ဆိုရတယ်အဲ့လိုကျွန်တော်ဆိုပြီးမှတခါလေကြာတချို့တချင်တွေမှာကျွန်တော်အတန်နာတာရှိတယ်ကျွန်တော်တို့ကတော့စောင်းရံရှောင်းရံနေမရှိဘူးဝိုင်းရေးအတွက်ပဲလုပ်ပါတယ်ကျွန်တော်တငယ်ချင်းစီတူမင်းရံဆိုလည်းပဲကျွန်တော်လည်းအခုတူဆိုနေတာပဲဟိုဒီကဒီ
ni ku mama ilai jono ni dua mian lah sura. Aku canggih ni liat aku sura dah jono tengah dia ni. Terus ni cuci abis tu disiu, amni muri ya udah. Jono sedang biri. Nampi jono tu dia mian muli pelang. Oh ayam ni abis lo biri rata ada day me. Tawen siu dili. Terus ni Yesus tiennye. Nampi lo jono tu asal saya lulusim si. Kalau ekhan biri aku like biri lo biri di wenda ni. Ilionu macam suru, haniu, sahaja nama umat Yesus itu alam ini jono Yesus tene, nabi jono tu make up di, sesi lo biru hello ga, ani curo, ozam tikainu le Yesus tene, nabi di mana tika biru di si adi yang mewah ga di niliri, kekitu kunaunu, ye phoneu alam ini jono Yesus tene, jono nenye ga jini le. Di jono cini ni apa no? Perintah gula jono biasa jono, amiran le jono kita lanyau mama jono, show ni umma we, cuza ni umma we, tu ni jama we, lu, no amiran le jono api walu, no jono lu api lu alam le, jono di se suraga le, mana dia nak suruh fine se macam arore, di fine masuk mana tercium le, gusu doa lu jono cina de, puasa kan, puasa jono bauin lagi ada bawa apa, alam le jono Yesus di mana Yesus di tadi do alam. Mereka memang fikir canggih lalu alam oleh dini yang kan itu nunjuk tahu mai ini, jangan alam oleh Yesus temari. Okay lah, okay. Jadi ini kalau kita tahu alam apa no, tuh biasa sekali jauh biru tu Yesus temari. Rasa jadi ini nama tahu ini ayolah jawab, ya, naik lagi jawab, ya.